ဒီရာရဲ့မဲဝန်းတာတယ်ဒီရမ်စီအသင်းတော်ရဲ့ဘုတ်ဂရီဒင်းပရိုဂရမ်ကနေအားလုံးကိုပြန်လေးကျေးဇူးပါတယ်အဲ့တော့ကျွန်မဒီနေ့မှာဖျက်ပြသွားမယ်စာဥကတော့ဆရာကြီးဇော်လင်းအောင်ရေးသားထားတဲ့မအောင်မြင်စရာအကြောင်းသင်နိုင်မရှိဆိုတဲ့စာဥထည့်ကနေအခန်းခုနှစ်ကိုကျွန်မဖျက်ပြသွားချင်ပါတယ်အောင်မြင်ခြင်းဆိုတာကိုယ့်အပေါ်မှာဖျားထားတဲ့ယူမန်ချက်ပန်းနိုင်ကိုအရောက်လမ်းနိုင်ခြင်
ဖျားသခင်ရဲ့နဂိုမူလစီစဉ်ဖြစ်တဲ့လောကကိုသူကြွလာရတဲ့ရည်ရွယ်ချက်ပန်းနိုင်ကိုသူအတိအကျသိခဲ့ပါတယ်။ဒါကြောင့်လေကျမ်းစာတွေကိုပိတ်ဖိပြီးတော့သူ့အပေါ်မှာထားတဲ့ဖျားရဲ့အလိုတော်တွေကိုပဲရှေ့ရှုခဲ့တာဖြစ်တယ်။သူ့လောက်ရအားလုံးကိုကြည်ရင်သိတာပါတယ်။ဒီနေ့ဖျားစဉ်စဉ်ဖြစ်တဲ့ယေရှုတော်သူလောက်ရမယ်ဖျားရဲ့အလိုတော်တစ်ခုတည်းကိုရှေ့ရှုခဲ့တယ်ဆိုရင်ကျွန်တော်အသက်တာမှာတခါတလေအားလုံးလှုပ်ချင်လို့ချင်လို့မရဘူးဆိုတာကိုတော့သိသင့်ပါတယ်သင်အပေါ်မှာထားတဲ့ဖျားသခင်ရဲ့အဓိကဥဒီရည်ရွယ်ချက်ဟာဘာလဲဆိုတာကိုသင်သိဖို့လိုတယ်ပြီးတော့အဲ့ဒီအရာကိုဥတည်ပြီးတော့အသက်ရှင်နေဆိုရင်ဘဝရဲ့အဓိကနဲ့တာမညကိုသင်ကောင်းကောင်းခွဲတက်လာပါလိမ့်မယ်ယေရှုလောကမှာမွေးဖွားလာခြင်းရဲ့ရည်ရွယ်ချက်ကတော့ရှင်းပါတယ်တိတိ15ထဲမှာဖော်ပြထားတယ်အပြစ်ရှိတဲ့သူတွေကိုကယ်တင်ဖို့လောကကိုကြွလာတယ်လို့ဆိုပါတယ်အတိတ်ဘေကတော့သူဟာဖယားသားတွေကိုကယ်တင်ဖို့သူတို့အပြစ်အတွက်ကိုစားသေးခံဖို့ဖယားသခင်ရဲ့မူလအကြံစီကိုပို့ဆောင်ဖို့စဉ်သက်လာတာဖြစ်တယ်ဒါကြောင့်အဲ့ဒီအရာကိုသူသိတဲ့အခါမှာဖယားသခင်ရဲ့ရည်ရွယ်ချက်အလိုတော်အောင်မြင်ဖို့အတွက်သူဟာအရာခတ်သိမ်းကိုစွန့်လွတ်ခဲ့နိုင်တာဖြစ်တယ်။သူရဲ့ဘုံစည်းစိမ်ဖျားဖြစ်ခြင်းအားလုံးကိုစွန့်လွတ်ခဲ့ပါတယ်။နောက်ဆုံးမွေးဖွားလာတာတော့အနှိမ့်ကျဆုံးနွားတင်းကုတ်ငယ်လေးထဲမှာဖြစ်တယ်။ဘယ်သူမှနေရာမပေးချင်လို့စွန့်ပစ်ခံရတဲ့ဘဝနဲ့မွေးဖွားခြင်းနဲ့စတင်ခဲ့ပါတယ်။အောင်မြင်ခြင်းကိုအနက်ဖွင့်ခြင်းဆိုတဲ့ကောင်းစဉ်အောက်မှာစင်းရဲဆိုတာမွေးဖွားလာတော့ကိုရှုံးနေတာဖြစ်တယ်လို့လူတွေကထင်တယ်သူတို့စည်ရင်းစွာမွေးဖွားလာခြင်းကိုရှုံးနေခြင်းလို့အပြစ်တင်ကြတယ်။ဒါဆိုရင်ယေရှုရဲ့မွေးဖွားခြင်းကရောရှုံးနေခြင်းလားမဟုတ်ပါဘူး။ဖခင်အလိုတော်ကိုအောင်မြင်စွာဝန်ခံခြင်းပဲဖြစ်တယ်။ယေရှုဟာအနှိမ့်ဆုံးလက်သမားအလုပ်ကိုနှစ်30လုံးလုံးမိဘနဲ့မောင်နှမတွေကိုလှုပ်ကြွေးဖို့လှုပ်ခဲ့ရတယ်။ထို့အရာကိုရှုံးနေခြင်းလားဟုတ်ပါ။ဖခင်တစ်ခင်ထားတဲ့နေရာမှာအကောင်းဆုံးလှုပ်တင်လှုပ်ထိုက်တာတွေကိုလှုပ်ဆောင်ခဲ့တာဖြစ်တယ်။လူတွေကဖျားအကျံစီတစ်ခုလုံးကိုခြုံငုံပြီးမမြင်မိကြတဲ့အတွက်ကြောင့်လက်သမားအလုပ်ကိုလုပ်ကိုင်တဲ့ယေရှုကိုတွေ့မြင်တဲ့အခါမှာအချိန်တွေအလဟတအဖြုံးနေလို့စဉ်းစားကြမှသိကြတဲ့အမှန်မှန်ဖျားအလိုတော်ကိုအောင်အောင်မြင်မြင်လှုပ်ဆောင်ခြင်းဖြစ်တယ်။သူကြရဘဝမှာအကောင်းဆုံးလှုပ်ဆောင်ခဲ့တယ်။ဒါကိုပေတရုကခြေတော်ရာကိုလိုက်လျှောက်စီခြင်းကပုံတက်တဲ့ကိုထားတယ်လို့ပြောတယ်။ဟေပြေးကတော့ကိုယ်တိုင်ခံပြီးတော့မှစုံစမ်းခြင်းခံတဲ့လူတိုင်းကိုနားလေတယ်နာခံလက်ခံနေလို့ပြောတယ်။သင်ဒီနေ့ခံစားရတဲ့အရာအားလုံးကို तू ကကိုယ်တိုင်ခံဘူးပြီးသားမို့နားလေပါတယ်။ဒါကြောင့်သင်ဘလို့ခံစားနေရတလေဆိုတော့ကို तू သိတယ်။ तू ကိုယ်တိုင်ကြုံတွေ့ခဲ့ပြီးသားပါ။တပည့်တော်၁၂ပါးကို तू အနာမှာထားဖို့ तू ရွေးချယ်ခဲ့တယ်။တကယ်လို့သူတို့အားလုံးဟာသိအားကိုးစရာမကောင်းခဲ့ပါဘူး။ယုံကြည်ခြင်းရောစိတ်တတ်ပါမပြည့်စုံခဲ့ကြပါဘူး။ခါတလေကျွန်တော်တို့ဖခင်ကိုစင်ကျင်ပေးသက်ကြတယ်။အနီနာကလူတွေအတူလက်သွေးခွေရတဲ့လူတွေဒါကောင်းခင်မဆိုရင်ကျွန်တော်ဒီထက်ပိုအောင်မြင်မှသေချာတယ်လို့ထင်သက်ကြတယ်။ယေရှုသွေးခဲ့တဲ့လူတွေသူသွေးချင်တဲ့လူကိုသူရှာဖွေခဲ့တာဖြစ်တယ်။သူအောင်မြင်ခြင်းကိုပန့်ပိုးနိုင်လောက်တဲ့ပေါက်ပေါက်မြောက်မြောက်တယောက်မှမပါခဲ့ပါဘူး။ပေတရုဆိုစိတ်မြန်သူတစ်ခနေဆိုဒေါသထွက်သူတခုခုမပြောလိုက်နဲ့ယေရှုကအဝေးကိုခေါ်သွားပြီးဟိုဟာမပြောနဲ့ဒီဟာမပြောနဲ့ဆိုပြီးတတိပေးတတ်တဲ့သူဖြစ်တယ်။ယူဒရှိကာယုကပိုတော်ဆိုးရေးဘန္နာထိန်ကတစ်ချိန်လုံးပိုက်ဆံနိုင်တတ်တယ်။ဒီလိုလူကိုယေရှုကမသိဘူးလား။သိတိတာပေါ့တည့်ရတားနဲ့ငွေကင်ဖို့ခန့်ထားလိုက်တည်းယောဟန်နဲ့ယာကုပ်ကြတော့လက်ရာဖက်လက်ဝေးဖက်မှာထိုင်ဖို့အရေးနေရာလူနေတဲ့သူတွေဖြစ်တယ်။အနည်းဆုံးတပည့်တော်300ဟာဆုတောင်းတဲ့အခါအိမ်ငတ်နေတတ်တဲ့သူတွေဖြစ်တယ်။အကျဉ်းချင်းတတိပေးလဲအလုံးမဖြစ်ယုံမကယေရှုအဖမ်းခံရတော့အားလုံးထွက်ပြေးခဲ့ကြသေးတယ်။
ဒါဆိုရင်ဒီလိုလူတွေနဲ့အလုပ်လုပ်ခဲ့ရလို့ယေရှုကရှုံးနေခဲ့သေးလားဆိုင်ပါဘူးဘလိုလူတွေပဲတွေ့ရတွေ့ရတဲ့အနာမှာဘလိုလူတွေပဲရှိရှိတဲ့အောင်မြင်ခြင်းကိုမထိခိုက်နိုင်ဘူးဆွေမျိုးတွေမိဘတွေကမတူညီလို့တင်းမအောင်မြင်တာပါလို့တော့စောတကတတ်ဖို့မကြံလိုက်ပါနဲ့ယေရှုဆိုရင် သူရအဘိမှုကိုမှမခံခဲ့ဘူးညီအကိုရတကိုယူနေတယ်လို့တောင်းထင်ခဲ့ကြတယ်လူတွေအထင်လွဲတိုင်းအမျိုးတွေအထင်မကြီးတိုင်းတင်းမအောင်မြင်တာမဟုတ်ပါဘူးဒီလိုဆိုရင်ဘယ်သူမှအောင်မြင်တယ်လို့ကိုပြောလို့ကိုမရနိုင်ဘူးလူတွေအကောင်းမပြောတိုင်းတင်းမအောင်မြင်တာမဟုတ်ဘူးသင်ရဲ့အောင်မြင်ခြင်းကလူတွေပါပြောသလဲဆိုတာနဲ့မဆိုင်ဘူးနောက်ဆုံးလူသားအားလုံးအတွက် ကားစင်တင်ခံရတဲ့အချိန်မှတော့အကောင်းပြောခံရတယ်ဆိုတာမရှိခဲ့ဘူးဒါပေမဲ့ယေရှုအောင်မြင်ခဲ့တယ်ဖယားသခင်ကသူ့အတ္တမှာရှိစေခြင်းနဲ့ပန်းနိုင်ဖြစ်တဲ့ကားတိုင်လန်းကိုအဆုံးထိရှောက်ခဲ့တယ်လူသားတိုင်းဖယားသခင်နဲ့ပြန်လည်မိထားရဖို့ခွင့်ရဖို့ငရေကနေလွတ်မြောက်စေတဲ့အမှုရာကိုအောင်မြင်စွာလုပ်နိုင်ခဲ့တူပါ အောင်မြင်မဲ့အချိန်ကိုအလုံးနဲ့တိုင်းလို့မရဘူးဆိုတဲ့ကောင်းစဉ်အောင်းမှာယေရှုအောင်မြင်ဖို့အတွက်ဖခင်အလို့ကိုဘယ်လောက်တောင်လုပ်ခဲ့လို့လဲအချိန်အကြာကြီးနှစ်ပေါင်း၁၀နှစ်ချီပြီးလုပ်ပြီးမှအောင်မြင်မှာလားမဟုတ်ပါဘူးယေရှုကအမှုတော်ကိုသုံးနှစ်ကျော်ကျော်နဲ့ပဲဖခင်အလို့တော်ကိုအကုန်အစင်လုပ်ဆောင်ခဲ့ပါတယ်တကယ်တော့အောင်မြင်ဖို့ဆိုတာအချိန်ကြာတာမကြာတာနဲ့မသက်ဆိုင်ဘူး ယေရှုဟာဖခင်ခင်ရှေ့မှာအောင်မြင်သူအဖြစ်သတ်မှတ်ခံရတာဟာအနာရောဂါငြိမ်းစေတာကြောင့်လားနှစ်ဆုံးမောင်းထုတ်နိုင်တာကြောင့်လားဒါမှမဟုတ်တရားအများကြီးဟောခဲ့တာကြောင့်လားကားတိုင်းထမ်းပြီးတော့အသေးခံခဲ့တာကြောင့်လားတကယ်တော့အောင်မြင်ခြင်းဆိုတာဟာဖခင်ခင်ကအခုအပေါ်မှာထားတဲ့ပန်းနိုင်ကိုတိတိကျကျလှုပ်ဆောင်ပြီးစီခြင်းပဲဖြစ်တယ်ယေရှုအလုပ်များများဆဆလုပ်ခဲ့တာမတွေ့ရဘူးတကယ်တော့ဖခင်သား
nang ngang yet chasi o miam miam atwa khe bu. Atin o amyaji mati thong khe ba bu. Paulu dam tu thang nang ngang to to do miam miam atwa bi atin o di thong khe de. Yeshu ka mi ba me lo ngang dwe chao dwe mati thong khe bu. Dabe me tu ha ao miin ru phik khe de. The ku di do a chao bia cha ka. Paya the king ye a lo ro gu di shi bi. Mi mi lo ya me a lo gu a gong u sin lo saong khe chin me phe de. Then, to the baga, a low driga, bo loquin yagong yaja valime, a tea bone bo, she gong she ja valime, dabbe me aumian chima, blow low day, malobu, blow pine sign day, ma pine sign boo sura net, ma sign mabu. Payal can think of paid hard at banango, yamu yaw surabe, the old chinsy address, ye sugar, some pia ma pide. That jump them ba low nine day, malo nine boo sura, a yim jibu. Then, ma ba suji su shi, ma shi boo sura nilem, sign mabu. Yeshu lo paya a low logo, ti shibi, let you at the dama, low song nine po ben do raba. The gay raw. They have our yin biraba, crypto tema, a tishin at Bologna, below a logo when lonely, lonely, crypto up yet they have our yin bida, Eddie Iago mappy, payal kin at do, sell at the shimba. Detect will be our yin at the dago, boom yin drink canzaya melo, abichimani. Then do a suit down bichimani. Paya a chanzine a low logo, titi jaja tibi, a tishinzema. A soul a lane low sound line do chibazi. Payal can think of me in the low, go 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 me in the pony, paya pay the almian genre. Nay, dine, chim one that they do chillabo. Ye shoot nama abbe suit down with a day. Amen. Nico mama tomorrow ye chibare. Yes, and I'm a payaya a loro go tibi. Payaya a loro ne nidia at the darema. Attachine buyandre. Take good loo abare. Dama bele tomorrow almire ne perego. Tomorrow young shina name up here. Atom nees and I'm a payaya a loro devo. Shall I ya out? Attachine ya out of the machine you go ma yaksin zango. Kongabi tomare. Yaksin zango piake. Two way county bevazi.